တိတ်ပြတာအမဲ့တယောက်ရဲရအနေနဲ့လေဘာပြမလဲဒီမိုကရေစီခိုက်ခုစားတော့ကျွေးတဲ့လူတွေဒီကဒီမိုကရေစီကိုလူတွေဆိုတာဒီမိုကရေစီကိုဘင်္ဂလားဒေ့ရှ်ကတည်းကမဟုတ်တကဘာလူကဒီမိုကရေစီကိုလုပ်ခဲ့တယ်ဒီမိုကရေစီခိုက်ခုစားတော့တကဘာလူကနယူအောင်ဒီမိုကရေစီကိုလုပ်လို့ရတယ်ဒီမိုကရေစီခိုက်ခုစားလို့လေရဲပိုင်အကျွေးလေးရဲ့ချင်တဲ့လို့ဘာဒီမိုကရေစီတန်ကအမဲ့တယောက်နဲ့ဘာပြမလဲဒီမိုကရေစီခိုက်ခုစားတော့ကျွေးတဲ့လူတွေဒီမိုကရေစီလို့လို့ရတယ်ဒီမိုကရေစီခိုက်ကောင်းဖို့လို့ပို့ချင်